မင်္ဂလာပါရှင်ဇန်ကုန်ခေတ်သစ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုပထမဆုံးကွမ်မြို့နယ်တွင် ANP ကတပ်သားတစ်စုဆောင်နေတဲ့တရင်ကိုတင်ဆက်ပေးပါမယ်ရခိုင်ပြည်တောင်ပိုင်းကွမ်မြို့နယ်ကွယ်ကျင်းတလီနယ်မြေမှာရခိုင်ရပ်ပိုင်းမှာရခိုင်ပြည်လွတ်မြောက်ရေးပါတီ ANP ကမြေပြင်ကွင်းစင်ကတပ်သားတက်များကိုစီယုံစုဆောင်နေကြောင်းတင်ရရှိပါတယ်ယခုလပထမပတ်တွင် ANP အဖွဲ့ဝင်များဟာတန်တွဲခွာကွာလန်ရှိ ဘုဂလိ ရှောက်ကုံးကျောင်းကုန်းဇေဒီကွင်းစတဲ့ကျေးရွာများသို့ကွင်းစင်က ALB တပ်ထဲဝင်ရန်ဟောပြောစီယုံနေခြင်းဖြစ်ပါတယ်မေလ3ရက်နေ့ကစလို့ကွာမြို့နယ်ကျိန်နလီဘက်ကကျေးရွာတွေမှာကွင်းစင်နဲ့ကွာမြို့နယ်ထွေအုပ်ရုံးကလူတွေနဲ့အတူနေဘက်တွေမှာစီယုံရေးဆင်းနေတယ်ဟုလုံခြုံရေးအမြင့်မဖော်လို့သူဒေသခံတအူကပြောပါတယ် ပြည်သူများအနေနဲ့စစ်ကောင်စီစစ်မှုထမ်းဥပဒေကိုမလိုက်နာခြင်းလျင်ANBအဖွဲ့နဲ့ပူးပေါင်းနိုင်ပြီးကုညီထောက်ပံ့မှုများပေးမည်ဟုမလုံးပေးစည်းရုံးနေကြောင်းဒေသခံများကပြောပါတယ်စစ်ကောင်စီကတော့တအိမ်တယောက်ကြစစ်မှုမထမ်းမနေရဆိုပြီးအကြမ်းနည်းနဲ့လုပ်တာတွေရှိရဲ ANB ကစစ်မှုထမ်းဥပဒေကိုမလိုက်နာခြင်းရင်သူတို့အဖွဲ့တွေဝင်ဖို့ပြောတယ်ANB တဲ့ဝင်ရင်စစ်မှုထမ်းဥပဒေကလည်းလွတ်မယ်ဆိုတာကိုအာမခံနေဆိုပြီးစည်းရုံးနေတာဟုကျင်းတလီဒေသကနောက်တအူးကပြောပါတယ် ကွာမြို့နယ်မှာစစ်ကောင်စီထိန်းချုပ်စေဒေသဖြစ်ပြီးလက်ရှိအချိန်ထိတိုက်ပွဲဖြစ်ပွားခြင်းမရှိသေးပါဘူးရင်းကိစ္စနဲ့ပတ်သက်ပြီးရခိုင်ပြည်လွတ်မြောက်ရေးပါတီ ANB ဥက္ကဋ္ဌဆောမရယာစာလင်းကိုတင်းထဏာကဖုန်းဆက်သွယ်မေးမြန်းရန်ကြိုးပမ်းခဲ့ပေမဲ့လက်ခံဖြေကြားခြင်းမရှိပါဘူးရခိုင်ပြည်လွတ်မြောက်ရေးပါတီရခိုင်ပြည်လွတ်မြောက်ရေးတပ်မတော် ANBANA ဟာတနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရက်စက်ရေးသဘောတူစာချုပ်NCA လက်မှတ်ရေးထိုးထားတဲ့လက်နက်ကိုင်အဖွဲ့ဖြစ်ပြီးစစ်ကောင်စီဖိတ်ခေါ်သောငြိမ်းချမ်းရေးဆွေးနွေးပွဲများကိုမပြတ်မကွက်တက်ရောက်နေပါတယ် ANB ဌာနချုပ်ကိုလည်းစစ်တွေမျိုးဆက်ယုံစုရက်ွက်ရှိဧတာယာလမ်းမှာစစ်ကောင်စီကနေရာပေးထားပါတယ်ရခိုင်နိုင်ငံရေးလေလာနေသူတို့က ANB ကိုစစ်ကောင်စီကမွေးစားထားတာမဟုတ်ရင် ANB နေဖို့နေရာရခိုင်မှာမရှိတော့ဘူးစစ်ကောင်စီနဲ့အလွမ်းတင်နေလို့ရခိုင်မှာနေလို့ရနေသေးတာ ANB နဲ့စစ်ကောင်စီဟာအခုစည်းရေးကာလစစ်တွေမျိုးမှာလည်းပူးပေါင်းလှုပ်ဆောင်နေတဲ့အပိုင်းတွေရှိတယ်အဲဒါကြောင့်စစ်ကောင်စီကတပ်သားတွေလိုတဲ့အချိန်မှာ ANB ဘက်ကတပ်သားတွေထုတ်ပေးရတာဖြေပေးရတာမျိုးတွေရှိလာနိုင်တယ်ဟုပြောပါတယ်စစ်ကောင်စီကထိန်းချုပ်ထားစေဖြစ်သောစစ်တွေမျိုးမှာပိတ်မိနေသူများကိုလည်း ANB ကလကောင်းတို့တက်ထဲဝင်ရဲမလုံးပေးစည်းရုံးမှုများရှိနေကြောင်းဒေသခံများထံကသိရပါတယ်နိုင်ငံအနှံ့စစ်မျက်နှာများမှာအရေးနိုင်နေတဲ့စစ်ကောင်စီဟာစစ်အင်အားဖြစ်တင်ရည်ရွယ်ချက်ဖြင့်အရွယ်ရောက်သူတိုင်းစစ်မှုထမ်းရမယ်ပြည်သူစစ်မှုထမ်းဥပဒေကိုဖေဖော်ဝါရီလမှာပြတ်ထန်လိုက်ပြီးနောက်ပြည်သူများအားအတင်းအဓမ္မစစ်တပ်နဲ့ပေးကစစ်မြေပြင်သို့ပို့ဆောင်လျက်ရှိကြောင်းသိရှိရပါတယ်ဆက်လက်တင်ဆက်
ပါမယ်။စကိုင်းတိုင်းမုံရမြို့နန္ဒဝင်းရက်ွက်ဘူတေးစားလမ်းမှာကင်းဆောင်ရန်လာတဲ့ကားတစ်စီးတိုက်ခိုက်ခံရပြီးစစ်ကောင်စီတပ်သား9ဦးသေဆုံးခဲ့ကြောင်းမဟူရတပ်ဖွဲ့ထံမှသိရပါရယ်။ပြီးခဲ့တဲ့မေလ5ရက်ည8နာရီကတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးစစ်ကောင်စီတပ်ဖွဲ့ဝင်များတက်ဆဲထားသည့်နေရာနှစ်ခုကြားမှာဖြစ်ပွားခဲ့ခြင်းဖြစ်ကြောင်းမဟူရတပ်ဖွဲ့တာဝန်ရှိသူကဆိုပါရယ်။တိုက်ခိုက်မှုလုပ်ဖို့တပတ်လောက်အချိန်ယူပြင်ဆင်ခဲ့ရတယ်မြို့ထဲမှာဖြစ်ပြီးရန်သူတက်ဆွဲရနေရာနှစ်ခုကြားဆိုတော့ဝင်လန်းဆုံလန်းကအစတိချထောက်လန်းပြီးမှလှုပ်ဆောင်ခဲ့ရတာဟုမဟူရတက်ဖွဲ့မှကိုမော်စီကဆိုပါတယ်စစ်ကောင်စီတပ်သားများစီးနက်လာတဲ့အိမ်စည်းကားဖြစ်ပြီးစေဦးကပါရှိကဘုံမှုအစင်ရှိသူ၏နေအိမ်သို့ကင်းဆောင်ရန်ထွက်လာတဲ့ကားများဖြစ်ကြောင်းမဟူရတက်ဖွဲ့တာဝန်ရှိသူကပြောပါတယ်အချိန်နဲ့မောင်းလာတဲ့ကားကိုကြားဖြတ်တိုက်ခိုက်ခဲ့တာတိုက်ခိုက်မှုကြာချိန်က10မိနစ်လောက်သာရှိတဲ့ကားကနေရာရင်ချက်ချင်းရက်မသွားဘူးမီတာ200လောက်အကွာမှာရက်သွားတယ်ရန်သူတက်ဆွဲရနေရာတွေအနီးမှာမို့ပြန်ဆုတ်ခွာခဲ့တယ်ဟုတိုက်ခိုက်မှုမှာပါဝင်ခဲ့သူမဟူရတက်ဖွဲ့ဝင်တဦးကဆိုပါတယ်တိုက်ခိုက်မှုတွင်စစ်ကောင်စီတပ်သား9ဦးကသေဆုံးခဲ့ကြောင်းမဟူရတက်ဖွဲ့ကဆိုပြီးတရင်ဌာနအနေနဲ့ထိခိုက်သေးဆုံးမှုအခြေအနေကိုတိကျအတည်ပြုနိုင်ခြင်းမရှိသေးပေ။ယခုတိုက်ခိုက်မှုကိုမုံရခရိုင်အမှတ်25တရင်မဟူရတပ်ခွဲချင်းတွင်းမျိုးတော်လိုင်းရေးအင်အားစုနဲ့မုံရ Fire Group တို့ကပူးပေါင်းတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးကာကွယ်ရေးတပ်ဖွဲ့ဝင်များအထိခိုက်မရှိဆုတ်ခွာနိုင်ခဲ့ကြောင်းသိရပါတယ်။တိုက်ခိုက်မှုဖြစ်ပွားပြီးနောက်စစ်ကောင်စီတပ်ကနန္ဒဝန်ရက်ကွက်နှင့်စစ်မှုဆောင်တို့ကိုအင်အားတိုးချဲ့ကာပတ်ကင်းများလှည့်ပတ်မှုများရှိခဲ့ကြောင်းမုံရမြို့ကံများကပြောပါတယ်။ယခုကဲ့သို့တိုက်ခိုက်မှုများဆက်လက်လှုပ်ဆောင်နိုင်ရန်မဟူရတပ်ဖွဲ့ကလှုပ်ဆောင်နေသည့်အနောက်မြောက်တွင်ပြင်တွင်ဥစစ်စင်ရေးကမ်ပိန်းကိုမိဘပြည်သူများပါဝင်အားဖြင့်ရန်မဟူရတပ်ဖွဲ့ကမြစ်တာရက်ခံထားကြောင်းသိရှိရပါသည်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့လူခွင့်ရေးချိုးဖောက်မှုတွေရပ်တန့်ဖို့စစ်ကောင်စီကို AURFN တောင်းဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။စစ်ကောင်စီကစစ်မှုထမ်းဥပဒေအရလူငယ်တွေကိုအတ္တမစစ်သားစုဆောင်ပြီးလူခွင့်ရေးချိုးဖောက်နေတာတွေရပ်တန့်ဖို့မွန်ပြည်သူတော်လှန်ရေးဖောင်ဒေးရှင်း
အကျူအဖိုအန်ကမီလာခွန်ရီနေ့ကတောင်းဆိုလိုက်ပါတယ်အတမစစ်သားစုဆောင်နာဟာလူခွင့်ရေးနဲ့မညီတာကြောင့်ရက်တန်ဖို့တောင်းဆိုလာလို့မွန်ပြည်လူခွင့်ရေးဖောင်ဒေးရှင်းရဲ့ပရိုဂရမ်ဒါရိုက်တာနိုင်အေးမောင်ကပြောပါတယ်စက္ကစပြတ်ထန်လိုက်တဲ့ဥပဒေအရဆိုသူတို့ရဲ့အကျိုးစီးပွားအတွက်ဖြစ်ပြီးတော့အချင်းချင်းတက်ဖြတ်ခိုင်းတဲ့ပုံစံဖြစ်နေတော့လူခွင့်ရေးရဆိုရင်လုံးဝကျူးလွန်တာဖြစ
ကျင်းပြီးနေတဲ့တနင်္လာရီမြောက်ပိုင်းကမြို့နယ်တွေကအခြေအနေတွေကိုစစ်တမ်းကောက်ပြီးဖို့တူဖိုင်အမည်နဲ့အစင်ခန်းစာထုတ်ပြန်တောင်းဆိုလိုက်တာဖြစ်ပါတယ်။မုံပြင်းနဲ့ကရင်ပြည်နယ်နဲ့တနင်္လာရီတိုင်းကလူငယ်အနည်းဆုံး600ခန့်ဟာအထက်မှစစ်သား စုဆောင်မှုတွေကိုအရှိန်မြှင့်လာပြီးအရှိန်မြှင့်လာတာကိုပြနေတယ်လို့အစုအဖွဲ့ရဲ့စင်ခန်းစာမှာဖော်ပြထားပါတယ်။အစုအဖွဲ့ကမြို့နယ်15ခုကိုကွင်းစင်းစစ်ဆေးကောက်ယူခဲ့တဲ့စစ်တမ်းအရာမုံပြင်းနယ်မူတုံချောင်းဆောင်တန်ဖြူစီရဲ့ကရင်ပြည်နယ်ဖအန်နယ်တနင်္လာရီတိုင်းကဒဝယ်မြို့နယ်တွေကစစ်မှုထမ်းဖို့အများဆုံးဖိအားပေးခံရတယ်လို့ဆိုပါတယ်။လူငယ်တွေကိုလူသားတိုင်းအနေနဲ့စစ်ကောင်စီကအသု
ကျွန်တော်တို့ကလည်းမခံပါဘူးကံကွက်ပါတယ်ဟုနိုင်အေးမောင်ကပြောပါတယ်စစ်မှုထမ်းမှုစီးရဲပါဝင်တဲ့လူငယ်တွေကိုစစ်မှုမထမ်းလိုပါကမိသားစုဝင်နေစီ ငွေကြေးတောင်းခံတာရှိနေပြီးအတင်းအဓမ္မဖမ်းဆီးခေါ်ဆောင်ခံရရတဲ့လို့ဆိုပါရယ်စစ်မှုထမ်းမှုစီးရဲပါဝင်တဲ့လူငယ်တွေကိုစစ်မှုမထမ်းလိုပါကမိသားစုဝင်နေစီ ကျောင်းထုံးမြို့အခြေဆိုင်အမတာ368အမြောက်တပ်မှတက်ချက်တူစီဒီအက်မင်းတက်ထံအလင်းဝင်တဲ့တရင်ကိုတင်ဆက်ပေးပါမယ် ချင်းပြည်သူကာကွယ်တပ်ဖွဲ့မင်းတက်စီဒီအက်မင်းတက်ထံအလင်းဝင်လာခဲ့ပါတယ်အမတာ364အမြောက်တပ်ရမှာတက်ချက်ဝင်လေးဟာမိနာ9ရက်မှာအလင်းဝင်လာခဲ့ခြင်းဖြစ်ပါတယ်သူကမင်းတက်ခလာရ296လေးမှာတာဝန်ကျနေတာပါ296လေးတက်ကနေလက်နက်ကြီးတွေနဲ့ပြစ်လို့ရက်သား3ဆုံးမှုတရင်တွေသူသိထားပါတယ်ချင်းမြင့်ငွေရတော့သူပြောနေတာပဲဟုစီဒီအက်မင်းတက်နဲ့နှိစက်သူတအုပ်ကပြောပါတယ် တက်ချက်ဝင်လေကအမေ3တက်လက်ကြီးအင်း3ခု G3260ချောက်တောင်ယူဆောင်လာခဲ့တာကြောင့်စက်သိန်း90ချင်းချင်းခဲ့တယ်လို့စီဒီအက်မင်းတက်ကထုတ်ပြန်ထားပါတယ်စီဒီအက်မင်းတက်ပါဝင်တဲ့ချင်းညီနောင်အဖွဲ့ဟာမကြသေးမီကကျင်းတွင်းမြို့အားတိုက်ခိုက်သိမ်းပိုက်ထားပါတယ်စစ်ကောင်စီကလေကြောင်းရောလက်နက်ကြီးပါအသုံးပြု၍မင်းတက်မြို့ကိုတိုက်ခိုက်ခဲ့ပါတယ်ထို့ပြင်မင်းတက်မြို့နယ်မှာဝမ်မတူးပြည်သူစေယုံကိုအေဗ